อ๋อโอเคเอ้อหลังจากที่อีรูมาป่วยมาบ่เนาะอีรูมาป่วยมาญาติมาช่วยชอบได้ช่วยชอบได้สิมาที่กูอีรูอ่ะลาจี้จ้าได้บ่เนาะลาจี้ได้เฉยมาตูน่ะตูตูปาลาได้โหอกูตะหยอกก็ญาติมาเนี่ยอะยินเนี่ยอะยินยินนี่เลยบ่เนาะยินนี่ได้เฉยมาตูอ่ะไม่เสร็จไปไล่တော့ไอ้มาซะไปแล้วเมียนวูล่ะบ่เนาะဟုတ်ကျွန်တော်ကလည်းอีรูมาရှိုးပဲလောက်တော့လေအကိုဖိတ်လိုက်တာဗောနော်ကိုအင်းနေဝင်ကျွန်တော်ပြည်လူလာပြီးတော့ချင်းမြေ
ตีว่ามาซูเลยซูเลยเสิ่งเนี่ยช่วยยาจริงยามาบ่เนาะอะกูจ๋าละกูแลลงว่าเสิ่งมวนซาอูพี่กูเนี่ยแหละตะแกโอ้อะยังอีโหบ่รู้บ่เนี่ยดิกูเสิ่งนี้นู่นแหละซูว่าตะแกมีตาซูหลุจริงนี่แหละตูเนี่ยจ๋าอะหลอกติไม่เย็นนี่อยู่เนเน่เสิ่งเนี่ยบ่เนาะอะหลุหลุจองเนี่ยบ่รู้เหมียโหเทนแล้วไม่ติดอยู่กูหาตาตะคูนี่เนี่ยเรามาจีเอาจริงนี่ว่าดิอะดิก็รอดาอะตันชินอยู่หลุไปเทมมาบ่เนาะโห ရှင်းရွက်လေးနှစ်ယောက်တည်းသွားခဲ့တဲ့ပုံလေးလည်းမဟုတ်ဘူးသူ့ပြင်နာမှာပါဝင်ခြင်းမှာယူရည်အများကြီးရှိတယ်သူတင်ထားတဲ့ page ကပုံလေးအကုန်လုံးကလည်း Oxford Group Photo တွေပဲပေါ့နော်ဒါပေမဲ့ဟိုအလက်ဆန်ဒါမှာတော့ညီမလေးနဲ့အကိုနဲ့ရှိနေတာမှန်ပေမဲ့အားလုံးထဲမှာတို့ညောင်ဆယ်လီလေးဆယ်လီလေးဆိုရင်တော့ဘေးပတ်ဝန်းကျင်အမေးဆွေတွေဒါပုံရိပ်မဲ့ဆိုအလဲမှာပဲထားပြီးအဲကြမှာပဲဆိုတော့အဲ့တဘောပါအဲ့တော့ဟိုလူတွေကိုထင်ရောက်ထင်မှားဖြစ်စေအောင်ရေပြီးတော့သူရဲ့ page ကို attention ရအောင်ယူရလို့ပဲထင်ပါတယ်ဒါပေမဲ့သူတို့အားပေးတာပေါ့ညီမလေးစိတ်ထဲမှာကြားနေပေါ့เนาะဘာလို့ဖြစ်ဒါကိုယ်လည်းအတန်းရှင်းတစ်ခုပေးရတော့ကြောင့်မို့သူ့ကိုပဲကျေးဇူးတင်လိုက်ပါပဲအဲဘယ်လိုပြောမလဲအဲတုန်းကလည်းလေဘယ်လိုခေါ်မလဲအဲပွဲပေါ့เนาะအဲ NKMC ဆိုတော့အိုင်နေမှာသူတို့ကရဲ့ထိုင်းမိသွားတာထိုင်းမိဆိုညီမရောက်တာနောက်ကြတယ်လေနောက်ကြတော့ရှိရကုန်ထိုင်လိုက်ရပါတော့เนาะအဲကိုရောနှစ်ယောက်တည်းမဟုတ်ဘေးမှာပါတဲ့အန်ဒီကလည်းအပြာရောင်ပါပဲအဲစဉ်းစားလို့မရတာလေအဲ့အန်ဒီမျက်နှာဘာဖြစ်လို့အပြာရင်းနဲ့အုပ်ထားသူလည်းပါကျင်တာဟုတ်လားသူကညီမလည်းမလှလို့မပြရနေမှာအဲ့လိုမဟုတ်ပါဘူး เออไอ้หลูတော့မဖြစ်ပါဘူးဘာလို့လဲဆိုတော့ခုနပြောသလိုပေါ့เนาะကိုစိတ်ရိုင်းနေတဲ့သူကိုစိတ်ဝင်စားနေတဲ့သူကိုယ်ကိုလည်းလာပြီးတော့ကြောင်နေတဲ့သူဆိုလို့ရှိရင်တော့ဟာစိတ်ဆိုးပြီးတော့ဟဲ့ဒုက္ခပဲငါတို့ဟာတိပွားမလားမသိဘူးဆိုလန့်လန့်မှာပေါ့ကိုကကြတော့အခုချိန်မှာဟိုဘယ်လိုခေါ်မလဲဘာမှလည်းပတ်သက်မှုမရှိဘူးရိုင်းနေခြင်းနေမှုမရှိရဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ဟိုအဲ့လ
ောကြမလဲမသိဘူးဆိုပြီးတော့အဲ့လိုစိုးရင်မိလားမေးကြတဲ့သူတွေလည်းရှိတယ်ပေါ့နော်အကုန်လုံးမစိုးရင်ကြပါနဲ့လို့ဒါပြောဒီသူတချို့ကကြတော့လေဟိုစိုးရင်ကြရဲဆိုပေမဲ့ဒီမဟာမြိုင်ဖွဲထဲမှာရှိနေတဲ့သူတွေကြတော့အကုန်လုံးအကြောင်းတိဖြစ်နေလေအကြောင်းတိဖြစ်နေအကုန်လုံးရေးကြတာပေါ့နော်အဲမဟုတ်တာပြောပြန်ပြီဆိုပြီးတော့အာညီမလေးလို့ဒါကောင်းမှုအတွက်ဖြစ်လာတာလို့ဘာမှမဖြစ်ဘူးလို့ကိုကကုသိုလ်ကောင်းမှုလုပ်ပြီးတော့ပြန်လာတာဆိုတော့လို့ဒါကိုကောင်းတာတွေပဲဆက်ဖြစ်သွားလိမ့်မယ်လို့တကယ်လို့များဒီဟာညီမအတွက်မကောင်းဘူးဆိုခင်တော့မှဒါရေတရာခြေသွားပြီပေါ့နော်မကောင်းတဲ့အညံ့တွေပြေသွားပြီဆိုတော့ကောင်းတာတွေပဲဆက်ပြီးတော့ကြုံတွေ့ရတော့မှာလို့အဲ့တော့အိုက်ထက်ပို့ပြီးတော့ပဲအောင်မြင်အောင်ရှေ့ဆက်ပြီးတော့ဒါစူးစမ်းကြမယ်ပေါ့နော်အဲ့လိုမျိုးသူအားပေးဖြစ်ပါတယ်စေရနေ့ကနေသွားတယ်16ရက်နေ့ညမှာရန်ကုန်ပြန်ရောက်တယ်ပေါ့နော်သူတင်လိုက်တဲ့ညပါပဲရန်ကုန်ပြန်ရောက်ပါတယ်ပြန်ကန်ဒီဟိုရန်ကုန်ရောက်ခါနီးမှာသူတင်လိုက်တာပေါ့နော်ကိုလက်လမ်းမှာတွေ့လိုက်ရပါပေါ့အခီးစဉ်လေးပြောပြရမယ်ဆိုရင်ဒီမဟာမြိုင်တော်ထဲမှာတရားအထုတ်ဖို့အတွက်ပေါ့နော်အရန်လဲရောက်ခဲ့တယ်တကယ်ကိုကုသိုလ်ကံကောင်းပြီးတော့ကန်ဆက်မှလည်းရောက်တယ်လို့ပထမ်းဆက်ဒီမှာရောက်တယ်လို့လည်းကြားမှုတယ်ပေါ့နော်အဲ့အတွက်ကိုလည်းအရန်သွားခြင်းနဲ့ပြီးတော့ရန်ကုန်မှာဆိုလို့ရှိရင်ကွာဟိုအိမ်ကိစ္စတွေနောက်ပြီးအလုပ်ကိစ္စတွေရှုပ်နေတော့ဒီတရားနဲ့ပတ်သက်ဘာမှအဲ့လောက်ထိအချိန်ပေးပြမယ်မထင်ဘူးပေါ့နော်တီးတန့်သွားမှရမယ်ဆိုပြီးတော့သွားမယ်လို့လုပ်လိုက်တဲ့အချိန်မှာဘလို့ကံကောင်းလဲဆိုတော့ဒီတဲပြူဆရာတော်ပေါ့နော်အခုမဟာမြိုင်တော်ထဲမှာတရင်တုံးနေတဲ့အဲတဲပြူဆရာတော်ကလည်းရန်ကုန်မှာရောက်နေတယ်ရန်ကုန်ကနေမှသွားမယ်ဆိုတော့ဒီခရီးစဉ်ကိုဟိုတကယ်တကာတကာမတွေအားလုံးတောက်လျှောက်လိုက်ပို့ရင်လည်းလိုက်သွားကြမယ်ဆိုတာနဲ့ဒီအဖွဲ့နဲ့လိုက်သွားဖြစ်တာပေါ့နော်အရင်ထဲကလည်းအရန်ရင်းနေရဲ့ကိုကကြဒီဆရာတော်ကိုဓာတ်ပုံတွေဗီဒီယိုတွေပဲဖူးခွင့်ရခဲ့တာပေါ့နော်ဒီအဖွဲ့မိတ်ဆွေတွေနဲ့တိရကြပြီဆိုပေမဲ့တခါမှမရောက်ဘူးတဲ့ခါကျတော့အရန်သွားခြင်းနဲ့အဲ့နဲ့သွားခဲ့တယ်ပေါ့နော်သွားတဲ့တောက်လျှောက်မှာဒီဆရာတော်ဟိုမန်လေးသွားလဲမန်လေးထိရောက်တယ်နောက်ပြီးတော့ပြင်းဦးလင်းထိရောက်တယ်နောက်ပိုင်းကျတော့မှပြင်းဦးလင်းလည်းပြန်ဆင်းပြီးတော့မှအဲတောက်လျှောက်သွားဖြစ်တယ်ပေါ့နော်ပြီးတော့အဲ့မှာ၃ရက်တရားစခန်းဝင်ခဲ့ပါတယ်အဲ့ရည်ပြန်လာတဲ့အချိန်မှာဟိုခီးကြီးလန်းကအရန်ရှိရတဲ့အတွက်ကြောင့်မလို့ပကံမှာအလုံးညာအိတ်ကြမယ်ပေါ့နော်ညာအိတ်တယ်ဆိုတာအဲ့ထက်မှာပါတဲ့ entity ယောက်ကသူ့ရဲ့ဒီ hotel ကိစ္စအတွက်ပေါ့နော် permit ကိစ္စရလုပ်ဖို့ရှိတယ်ဆိုပြီးအဲ့မှာတညနားရတယ်ပေါ့နားပြီးတော့နောက်နေ့ကျတော့ဒါကိုအေးနဲ့လည်းတွေ့ရခါကြသူတို့ကလည်းသူကိုရန်ကလည်းဒီဆရာတော်နဲ့ပတ်သက်ပြီးတော့ဒီ entity နဲ့ရင်းနှီးရဆိုတော့သူ့ရဲ့ဒီရင်းနှံသွင်းတွေလိုက်ပြမယ်ပေါ့နော်အလုံးရင်းနှီးမြှုပ်နှံခြင်းနဲ့ဆိုလို့ရှိရင်လည်းဖိတ်ခေါ်တယ်ဒါလေးကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်သူခေါ်သွားပြမယ်ဆိုတာနဲ့အဖွဲလိုက်သွားကြတာပေါ့နော်အဖွဲလိုက်ရိုက်ထားတဲ့ဓာတ်ပုံတွေလည်းသူကိုရန်လည်းတင်ထားပါတယ်အဲ့ဒါကိုကြည့်လို့ရှိရင်လည်းသိနိုင်ပါတယ်ဟုတ်
ตัวนี้เนี่ยมาที่พี่ยายไล่ปูไปเจ้าเนี่ยเดียวโหดับบงใหญ่ไปแล้วตู้แล้วกูดับบงใหญ่ไปแล้วกูเลยใหญ่ไปถ้าไม่เอาลูกรูฟูรูเลยใช่เจ้าเนี่ยเอาแท้ตัวใหญ่ถ้าดับบงน่ะไม่ใช่ป่ะเนาะเอาลูกไม่ใช่อะเรามาทีนี้ไม่พอแค่ส่วนยังกูยี่สิบเก้ามาเลยพี่ว่าโหลงว่ากูบลูมาสิ่งมงคลซาเลยมาที่มาท้าเลยดูเดียวเนี่ยเอาลูกอีกทิ้งงานไล่ย้ายไปมาโหบลูเขาไม่ได้ชอบชอบชอบชิดตัวเราไม่รู้ไม่ใช่อยู่ถ
ဒီလိုကိစ္စဖြစ်သွားတာပုံတော့ကောင်းနေရေပေါ့နော်ကို့ဟိုတချို့ဟိုကို့နားကနေသဘောထားတေးတဲ့သူတွေကို့နားလည်းမပြေးနိုင်တဲ့သူတွေအဲ့နောက်ပြီးတော့ဟိုမှန်ကန်မဟုတ်တဲ့သူတွေပေါ့နော်အဲ့သူတွေဆိုလို့ရှင်ကိုနဲ့ဝေးသွားတယ် အဲ့လိုမျိုးလေးတော့ရှိပါတယ်အဲ့ဒါကြောင့်မလို့ပို့ပြီးတော့တောင်မှစိတ်ပူစရာမရှိပါဘူးစိုင်းမိုင်အကယ်၍များရီစားရခဲ့တယ်ဆိုလို့ရှင်ပြိတ္တတွေအားလုံးရပါပြီဆိုတော့အတင်လင်းပြောပြပါမယ်အခုချိန်မှာတော့လုံးဝမရှိပါဘူးကြိုက်တယ်လာကြိုက်တယ်ဆိုတော့မရှိတော့ပါဘူးအဲ့တော့လည်းကျေးဇူးတင်ပါတယ်ဘူးပိတ်သွားပါပြီအဲဒီပြောတော့ပြောမှာနော်ပြောပြီးဖြစ်စေချင်တာလေသူ့လိုမျိုးလိုင်းတော့နော်သူလည်းလ
ตัวเราตัวเราอะคือส่วนใหญ่ตู้มาชิดตู้มาชีวูสุรากาดาโอเทนิชาชาตัวเล็บชีบีวายสุราอาลองเลยไซมันโอเอ่ออภิโยลีนี่เนี่ยมีน้อยกว่าเนาะแล้วตู้มาซิงเกิลชิ้นนี้เนี่ยอเวลเลเบิลชิ้นนี้บาร์เลยแล้วตู้ตัวแบบว่าจังหวะสุดท้องปีดาแล้วอภิโยกลางตาเนี่ยบ่เนาะตัวส่งในมาสิลูกคุณยามาลีตัวสุดท้องปีบาร์เป็นส่วนใหญ่ตู้มาเลย